င်ကျင်မိရတယ်နှစ်ခုတစ်ခုကတော့သားတွေးအကြောင်းနောက်တစ်ခုကျတော့ပျောက်သောသူတကောင်ကောင်တရားနဲ့ကောင်တရားတွေကတကောင်ပေါ့နော်အရင်ဆုံးတစ်ခုဘာကိုပြောချင်လဲဆိုတော့ဟိုသားတွေးပေါ့နော်သားတွေးကသားတွေကိုဟိုပုံပေါ်ကြရတယ်ပေါ့နော်ပုံပေါ်တော့သားတွေကဖေးရဲ့ခွင့်လို့ချင်းဖေးရဲ့ချစ်ချင်းကိုရတယ်ပေါ့နော်ရတယ်အဲ့ဒါတော့ဟုတ်ပါတယ်ဒါပေမဲ့လည်းနော်ပုံပေါ်လာကြတချို့ဟာကြတော့အရန်များသွားတယ်ဘာလဲဆိုတော့သားကြီးကြတော့သူကလူဆိုးဖြစ်သွားပုံပေါ်တာများသွားတော့သားကြီးကလူဆိုးဖြစ်သွားတော့အသင်းတော်တွေထဲမှာကြာအကုန်လုံးကသားတွေးတွေဖြစ်ဒုက္ခရောက်တော့ဘလူသွားရောက်လဲဆိုတော့တင်းဥဆရာကြီးကသွားရောက်နောက်တစ်ခုကြာတော့ဟောတာပျောက်သောသူပုံပေါ်တော့ဟိုတာပေါ့နော်ပျောက်တဲ့သူတခင်ကသိုးတင်းကလိုက်ရှာတော့လိုက်ရှာပြီးပြန်လာပြီးပွဲတွေပါလုပ်တယ်ပေါ့နော်အဲ့ဒါပုံပေါ်ဟောတာအဲ့ဒါဟိုဖခင်ရဲ့မြစ်တာပျောက်တဲ့ဟာကိုတကောင်လေးတော့မှသူကနှမျောတယ်ဆိုတဲ့မြစ်တာပေါ့အဲ့လိုပုံပေါ်တာများသွားတော့ကျန်တဲ့သူ69ကောင်တန်ဖိုးမဲ့သွားရောတန်ဖိုးမဲ့လည်းမဲရောဟိုတာအသင်းတော်တွေမှာအကုန်လုံးကပျောက်သောသူတွေဖြစ်သွားအောင်အကောင်100လုံးကပျောက်သောသူတွေဖြစ်သွားပြီးတော့ဘလူကပြန်ဒုက္ခရောက်လဲဆိုတော့တရုတ်ဆရာတွေကဒုက္ခရောက်တယ်ကျွန်တော်တရုတ်ဆရာဆိုရင်တရားပြောအန်ကျိတ်ညက်ရည်တွေထွက်အဲ့လိုမျိုးပေါ့နော်ဘာပဲဖြစ်ပေါ့နော်ဟိုအကုန်လုံးကသားတွေဖြစ်တယ်အကုန်လုံးကပျောက်သောသူအကောင်100ဖြစ်တော့နော်အဲ့လိုမျိုးပေါ့နော်ပုံဖော်တာကဖခင်ရဲ့မြစ်တာကိုပုံဖော်ရင်းနဲ့တစ်ဖက်ကကြက်လက်ကြောဟိုဘယ်လိုလဲတန်ဖိုးမဲ့တွေဖြစ်သွားရောအကုန်လုံးကဘယ်လိုလဲအကွင်လေးတွေချောင်းနေတော့သိရမလားအကုန်လုံးကသားတွေအကုန်လုံးကပျောက်သောသိုးဆိုတော့ကြံခဲ့တဲ့သိုးလည်းမရှိတော့ဘူးသားကြီးလည်းမရှိတော့ဘူးတခုခုလုပ်တော့မဲဆိုသားတွေပဲရှိတော့အဆင်မပြေတော့ဘူးလေသိရမလားအသင်းတော်တွေမှာသားတွေပဲဆိုတော့သားကြီးမရှိတော့အိမ်မှာလုံးမဲ့သူမရှိတော့ဘူးအသင်းတော်မှာလုံးမဲ့မရှိတော့ဘူးသားတွေဒုက္ခရောက်တော့ဘယ်လိုသွားရောက်လဲဆိုတော့စေးဥဆရာတွေပဲဒုက္ခရောက်တယ်ပေါ့နော်အဲ့ဒါကိုစဉ်းစားရကျွန်တော်ဆင်ကျင်တော့ပေါ့နော်ဆင်ကျင်တော့ပုံပေါ်တာတွေများသွားတော့မဲအသင်းတော်တွေမှာပေါ့နော်သားတွေများသွားတယ်လို့ပဲလိုမျိုးထင်တယ်ပေါ့နော်ဘာပဲဖြစ်ပေါ့နော်သားတွေလည်းရှိသလိုဒါတော့ရည်စရာလေးပါပဲလို့နော်